ပြန်အဲခံတာနော်သွားသွားပြန်အဲခံတာအိတ်ရှင်ပါအိတ်ရှင်သွားပြန်အဲခံနေရကိုကြီးကလက်ဖက်ကြိုက်တာလေးရှင်ရအဲ့မလက်ဖက်လေးကောင်းတယ်နော်ကောင်းပါဘူးကိုကချင်တော့ကောင်းပါဘူးကောင်းလားအဲ့ငါကတော့ပဲရှိရတော့ဟောငါကကလည်းလဲလိုက်မယ်လေငါကလေးလဲဟောဟောငါကလေးဒါလေးပို့ပြဒါလေးပြလာဟုတ်တယ်အဲ့ဟာလေးပို့လိုက်မယ်ဒါလေးတူဝေးလေးချက်စရာလေးလမ်းကောင်းလောင်းကောင်းပါဟုတ်တယ်ဈေးရအရန်ရှော့ပေးထားတာဟုတ်တယ်ဒီလိုဆိုလမ်းရဒီကြီးမယ်ဆိုတဲ့ customer တွေလည်းရှိတယ်မအတူတော့ပါဝင်လို့မရဘူးဖြစ်နေလားမသိဘူးသူတို့ကကြည့်လို့မရရှင်မနော်အဲ့လိုပါပဲတခါတခါဖြစ်တယ်ဖြစ်တယ်ဟုတ်တယ်ဟာကြအေးအီမူမူမောင်ဖြစ်တယ်မမနဲ့အကိုရေးတဲ့ကဲရွှေ့လိုက်တာဟဲ့ရွှေ့ပါကြာနေပါလေညီမလေးအခုပြန်ပြီးတော့စမ်းကြည့်မယ်လေတို့တွေတို့တွေပြန်စမ်းကြည့်မယ်ဆုမြတ်ဆုမြတ်အဲဆုမြတ်ဆုမြတ်မင်္ဂလာပါရှင်ဆုမြတ်ဆုမြတ်မင်္ဂလာပါရှင်ပြန်ရှယ်တယ်ဟုတ်ပါပြန်ရှယ်ထားတယ်ဟုတ်ပါပြန်ရှယ်မလေးဒီစိတ်လေးတာလေးဖြစ်ပြီပါဖန်နေကောင်းမှုอ่ะဖန်နေကောင်းမှုอ่ะလေဘီလေဘီဇော့ဗလားမသိမဖတ်တတ်ဘူးမမကြီးချစ်တယ်နော်ရေညီမလေးကျေးဇူးပါရှင်ကမိတာလေးညီမညီမလေးကဘာတော့ဖြစ်နေလဲ။ပြန် share ပေးကြပါဦးညာ။ပြန် share ပေးပါအောင်ရှင်။ share ပေးကြပါအောင်ရှင်ဝင်းရပေးကြပါအောင်ရှင်။မတ်တမိုးခိုင်ကျေးဇူးများတယ်မရဲမရဲ comment လေးတွေမတွေးပါဘူးအဲ့လိုမျိုးဖြစ်နေရပါ။ပြပြပြူပဲပြပြပြူပြန်အောင်လာပြီ။ခဏလေးမဆိုးပါဘူးเนาะဆိုင်းဆိုင်းနဲ့တခါနေလည်းမရှိတော့ဘူးလားမသိပါဘူးရရရှိပါသေးရဲ့လှတဲ့ရမလားလှတဲ့ရမလားယတိဦးယတိဦးယတိဦးမင်္ဂလာပါရှင်ပြန်ပြီးတော့ share ပေးပါအောင်เนาะအသိရေကျေးဇူးများတင်ပါတယ်ရှင်အော်မမတင်းတင်းကျေးဇူးများတင်ပါတယ်ရှင်အာအီမာတွင် EMMA တွင်ဆိုတော့လीကိုဘယ်လိုဖတ်ရမလဲမသိတော့ရှင်စင်ဦးဘန်ကလစ်ပြပေးပါတယ်ဘာပြောလဲဘန်ကလစ်ဆိုတင်ပါဘယ်ဟာလေးလဲဟဲ့လားဟဲ့လားပြပေးမယ်နော်ပြပေးမယ်ဒါလေး6သိန်းခွဲနဲ့ဆက်ဩဒါလေး7သိန်းကို6သိန်းခွဲနဲ့ကဲဒီမှာ7သိန်းကို6သိန်းခွဲလေးနဲ့ယူပါဒီနေ့ live ကလေးမှာနော်ယူရဲဆိုလို့ရှိရင် MMT ဆက်ညီမလေးညီမလေးလာမမလာမသိဒါလေးဆိုရင်ဒါလေးဆိုရင်ဆက်သက်သိန်းကို6သိန်းခွဲနဲ့ယူပါဒီနေ့ live မှာဝယ်တဲ့သူတွေက2နှစ်ဆိုတာနဲ့2%လဲလဲရောင်းရောင်းအမြက်ပေးပါရနော်အဲ့တော့2နှစ်ဆိုတာနဲ့2%အမြက်ပေးပါတယ်ဒါလေးဆိုရင်ဆက်သက်သိန်းကို6သိန်းခွဲနဲ့ယူပါရှင် van ဒါလေး van click လို့ခေါ်တာဩ van click လို့ခေါ်တာနော်ဒါလေးဆိုရင်6သိန်းခွဲလေးနဲ့ယူပါရှင်6သိန်းခွဲလေးနဲ့ယူပါအဲအမသွင်းဟုတ်ကဲ့ဟုတ်ကဲ့မမကျေးဇူးများကြီးတင်ပါတယ်ရှင်မမလားညီမလေးလားမသိဘူးရဲရရဲဒါလေးကို6သိန်းခွဲလေးနဲ့ယူပါနှစ်ခုရှိတာလားဟုတ်ကဲ့အဲ့ဒါ2ယောက်ရမှာလားဟုတ်ပါဘူး2ယောက်ရမှာဒါလေးဆိုရင်6သိန်းခွဲနဲ့2ယောက်ရပါမယ်6သိန်းခွဲနဲ့2ယောက်ရပါမယ်ရှင်ဒါလေးက7သိန်းပုံမှန်7သိန်းကိုဒီနေ့ live မှာပဲ6သိန်းခွဲနဲ့2ယောက်ရပါမယ်ပင်လေးတစ်ချက်ထောက်ပေးပါအောင်နော်ပင်လေးတစ်ချက်ထောက်ပေးပါအောင်အဲ့တော့ဒါလေးဒီမှာပါဒါလေးဒီမှာပါဆော့ဆော့ MMT Z လားမသိဘူး MMT Z MMT Z အကောင့်လေးရေးဒါလေးက7သိန်းကို6သိန်းခွဲနဲ့2ယောက်ရပါမယ်ရှင်နေရောက်ရပါမယ်ပြီးတော့ရွှေလေးနဲ့ရှိသေးတယ်လေရွှေလေးနဲ့လေနော်ရွှေလေးနဲ့လည်းရှိသေးတယ် God bless you ဟုတ်ကဲ့ပါရှင်ကျေးဇူးများတင်ပါတယ်ရှင်ဒါလေးဆိုရင်တော့18သိန်းကို16သိန်းနဲ့နော်ဆိုတော့18သိန်းကိုဒါလေးက16သိန်းနဲ့ပေးထားတာပါမိတို့တော့အပြတ်အခုတိမလာတာတဲ့ဟုတ်ဟုတ်မိကပြတ်တော့တယ်ဟောပြတ်တယ် Wi-Fi နေကြကြနော်ဟုတ်အဲ့ဒါဆက်ဆက်ဟုတ်တယ်မိကပြတ်တော့အချို့ဘူဝဖြစ်တဲ့ဝါဖန်ညီမလေးဝဝင်းမြင့်ကျေးဇူးပါရှင်ခွန်လို့မရအောင်လေဝါဖန်မတက်တော့ဒါလေးဆိုရင်18သိန်းကို16သိန်းနဲ့ယူပါဒါလေး18သိန်းကို16သိန်းနဲ့ယူပါရှင်18သိန်းကို16သိန်းနဲ့ယူပါရှင်ပြောပြပါအောင်နော်လိုချင်တာလေးရှင်ပြောပြပါအောင်ရှင်တန်တန်လေးနဲ့ရောင်းပေးပါရခင်ဗျာ
ကြောက်ပြပါအောင်ရှင်ပြင်လေးထောက်လာမှာကျုံယုံကျေးဇူးပါရှင်ဟင်ဒါလေးဆိုရင်39ထက်အလေးပြလေးဒါလေးက39တိတ်မှာအလေးပြလေးသူကတရက်ဒီကြော်နော်စိတ်လေးကလည်းတရက်ဒီကြော်တော့ပါပါတယ်39ကို35တိတ်မှာရှင်ဒါလေး39ကို35ပါရှင်ဒါလေးဆိုရင်39ကို35ပါရှင်35ပါရွှေကလည်း45ရွှေတော့ပါအော်မီးမလာတော့အပေးရတာပြက်တောင်းပြက်တောင်းပဲသမီးလေးတဲ့ဟုတ်လားတတိယအဲ့လိုမျိုးလေးဖြစ်နေရထင်တယ်နော်အဲ့တော့ဒါလေးဆိုရင်39ကို35နဲ့ယူပါအဲ့ဒါဒက်တာနဲ့အပေး39ကို35နဲ့ယူပါရှင်ကျင်းရည်မင်္ဂလာပါရှင်နော်ဆောဆောတော့မီးပန်းလေးလေးမီးပန်းလေးအမားတို့ဟိုက30အထိနဲ့ပေးထားလေဒါလေးတအားတန်တာဒီမီးပန်းလေးက36ကိုအကိုရေးတယ်စားပါအောင်လားအကိုရေးစားပါအောင်လားဒါလေးဆိုရင်36ကို30အတိတဲနဲ့ပေးထားတာဒါလေး36ကို30အတိတဲနဲ့ပေးထားပါရယ်36ကိုဒါလေး30အတိနဲ့ပေးထားပါရယ်အော်ဗန်ကလစ်ကိုလက်ကောက်တဲ့ဗန်ကလစ်လက်ကောက်ဗန်ကလစ်လက်ကောက်ဗန်ကလစ်လက်ကောက်ဟာမက်ဆာပေးကြပါဦးဗျာ H H လက်ကောက်လေးရှိပါတယ်ဗျာမနာလာလေညောလာလေအေးအဟန်ချင်းလေးရှိပါတယ်ဗျာဒီဟာလေးဟန်ချင်းလေးတော့ရှိမယ်ရှင် H4 ပါအရမ်းမိုက်ပါတယ်သူဆိုရင်29တဲ့29 29အရင်ဈေးပြင်ရဲဒါရင်ဈေးမပြင်ထားဘူးဒါလေး29တဲ့29ကို29ကို29တဲ့ရွှေချင်းလေးက10ပဲအောင်ပါရွှေချင်း10ပဲရွှေချင်းလေးနေရတယ်နော်ရွှေချင်းနေนะ29 26เนี่ยดาลิสวย26เนี่ยอยู่ป่ะดาลิสวย26เนี่ยตาอยู่ป่ะရှင်ตะมี่วะก้าว29กู26เนี่ยตาอยู่ป่ะရှင်นานาลีญาติมาลีเจซุป่ะရှင်มงคลบาเนาะญาติมาลีดาลิสวย26เนี่ยตาอยู่ป่ะ29กู26เนี่ยตาอยู่ป่ะရှင်ဒါလေး29ကို26နဲ့တာယူပါရှင်ဟိုအားကြွေဈေးရောက်တာမကြည့်တော့မမတို့တွေပဲကြည့်တော့မရအောင်ဈေးရောက်တာလည်းကြည့်ရမယ်ဒါလေးဆိုရင်20 26နဲ့တာယူပါ29ကို26နဲ့တာယူပါရှင်မတ်နေရတချို့ ਆ တယ်မတက်ဘူးသိလားသူတို့လုံးဝမတွေ့ရအောင်အဲ့လိုမျိုးလေးဖြစ်နေတာမတ်နေမတက်ဘူးဖြစ်နေတယ်ဗျာကိုကမတ်နေဖက်ချင်တာပေါ့မတွေ့ဘူးဖြစ်နေတာလေเตนุนุทွန်ညီမလေးရေမင်္ဂလာပါဤလိုင်းကျေးဇူးပါဗျာမန့်လေးတင်ပြရပါဗျာမန့်လေးတွေ့ရင်တင်ပြပါเนาะဟုတ်လားဟုတ်ကဲ့မန့်လေးတွေ့ရင်တင်ပြပါเนาะเนาะမန့်လေးတွေ့လို့ရှိရင်ဝါဒီအပ်လုပ်ပေးပါဦးရှင်ပြန်ကောင်းပါပါเนาะပြန်ကောင်းတဲ့အခါကျရင်ထပ်ပြီးတော့မန့်လေးဒူစာမီညီမလေးမင်္ဂလာပါရှင်ဒူစာမီအိုလီဗာထွန်မင်္ဂလာပါမမလွင်မင်္ဂလာပါရှင်ကောင်းပါချစ်သူလေးอืมမင်္ဂလာပါဗျာအခုဆိုရင်ညီမလေးမင်္ဂလာပါအစ်မတက်လို့ပါဗျာကြီးတဲ့လူဘက်ကလည်းမတက်ဒီဘက်ကလည်းမတက်ဘူးဖြစ်နေရနော်ဒါဆိုရင်29ဒါလေးလည်း29ဟောမမိုးကျေးဇူးပါမမမိုးရေ29ဒါလေးဆိုရင်29ခွန်ဒါလေးဆိုရင်29ဧပြီကလေးယာမင်္ဂလာပါရှင်ဒါလေးဆိုရင်29မိုးလေးကျေးဇူးများတင်ပါတယ်လာပြည့်ဝမင်္ဂလာပါရှင်လာလေးရ29ကို29နဲ့တာယူပါရှင်လိုချင်တာလေးရှင်ပြောပြတော့ဒီမှာတော့ဂျန်ရီထဲလေးတွေများတယ်เนาะဒီနေ့ကတော့လေတကယ်အရန်တန်တန်အရန်တန်တန်အထူးစိတ်လေးတွေပါထူးစိတ်လေးတွေပါအားတဲ့ကျေးဇူးများတင်ပါရှင်0.30လေးကားဆိုယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ဝတ်လို့ရတယ်။ဒါလေးက၃လုံးစီးလေး။၃လုံးစီးလေးဆိုရင်ဒါလေးဆိုရင်38သိန်း။ဒါလေးဆိုရင်38ခွန်။ဒါလေးဆိုရင်33နဲ့တာယူပါရှင်။ဒါလေးကဖြစ်ဖြစ်တော့33နဲ့တာယူပါရှင်။ဒီကလေး
တားလေးအောက်ပါဟုတ်ရရအိတ်ဒီမှာထားနိုင်မှာအိတ်ကိုမာလေးယူပါတော့နဲ့အိတ်နဲ့ဒါဆိုလဲ60ခွန်60နဲ့ပေးထား60ခွန်60နဲ့ပေးထားအိတ်မှာပါမတွေ့ဘူးဒီမှာဆိုတော့ comment နဲ့မတက်ဘူး comment နဲ့မတက်ဘူးဟုတ်တခြားတွဲဈေးရောက်တာကြီးကျယ်လို့မကြီးကျယ်လို့မမတို့တွေ့ရေးချက်နေရောပဲကိုရီးယားဈေးရောက်နေရတယ်အစားစားနေရတယ်ရတဲ့လူဖြစ်နေရကျေးဇူးများကြီးတင်ပါတယ်နားလည်ပေးတာလေမန်လေးတပတ်သမီးတို့လင်မြောက်အားကြတယ်လေလိုက်ဖက်ညီတယ်နော်တဲ့ကျေးဇူးများကြီးတင်ပါတယ်ရှင်ဒုက္ခဒုက္ခဟုတ်တယ်လို့အားသာအများကြီးရောင်းပေးခြင်းနဲ့ GIA တွေမှလေတကယ်ရှော့တဲ့အချိန်ဖြစ်တဲ့အတွက်ကြောင့်မလို့ကိုယ်စိတ်ချပြီးတော့မှလည်းဝယ်လို့ရတယ်နှစ်နှစ်ဆိုတာနဲ့လေတုပ္ပဆန်အမျက်ကလေးလေးရောင်းရောင်းဒါတုပ္ပဆန်အမျက်ကရနေပြီသားဆိုတော့လေကျက်တာလေးရှိလို့ရှင်ပြောပြပါနော်မန်လေးတွေလည်းလေသူတို့မတွေ့ဘူးဖြစ်နေတော့မန်လေးလည်း app လုပ်ပေးနော်မန်လေးတိတ်မတော့ဘူးဖြစ်နေတယ်နော်မန်လေးတင်ပြီးပါအောင်ခင်ဗျာမင်္ဂလာပါရှင်နိုတီမတက်တာတို့ဒီမတက်တော့တချို့က live လွှင့်နေမှန်းတော့မသိဘူးအဲ့လိုမျိုးဖြစ်နေဘယ်လိုလုပ်ရမလဲဘယ်လိုလုပ်ကြမလဲတပကြီးလို့ကြည်လိုက်ကြည်တော့ကြည်လိုက်ညနာလေးကလည်းတူလဲတဲ့ချစ်စရာလေးပါတဲ့ကျေးဇူးများဒီမှာဆိုရင်ကြီးတော်ဒူဝိုင်းဖြစ်ဖြစ်နေဆိုရင်ကြီးတော်ဒူဝိုင်းဘေးကချစ်သူလေးရတယ်တေချာကြီးဆိုင်တော့တဲ့โอเคပါဗျတူတဇောတူတဇောမင်္ဂလာပါရှင်ပပင်းနဲ့ share ဘူးအားလုံးဖုံးမိကြူပါဟုတ်ပါတယ်ဗျာ share ပေးကြပါဦးเนาะညီမလေး Oliver တော့လာရမကောင်းမှရဟုတ်တယ်เนาะအဲ့လိုလေဖြစ်နေ MC ကိုတူထွန်းအဲမင်္ဂလာပါရှင်မင်္ဂလာပါရှင်ပမ်ဝင်လေးကြည့်ရမယ်နော်နောက်ကြည့်ရမယ်နော်ဒီမှာအခုလောလောဆယ်ဈေးလေးရောင်းနေမိုးကြီးအောင်မိုးကြီးအောင်မောင်နှမတွေပါဆိုးတယ်ဟုတ်ပါလားရမကောင်းနိုတီမရောက်ဘူးထင်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးလေးလည်းဖြစ်တာဒါလေးဆိုရင်ဖွေးတန့်နေရမယ်ကြီးရောင်းဒါဆိုရင်54ဒါလေးဆိုရင်54ပါရှင်ဒါလေးအလေရွေးပြောက်လေးယူနေ54သိန်းဟုတ်လို့လားရှေ့တော့တန်နေတယ်49နဲ့ယူဩဒါလေးဆို54ကို49နဲ့ယူတယ်20ဈေးနဲ့တော်တော်တန်နေရောအဲ့ဒါဟုတ်တော်ကိုလာနော်စိတ်စစ်ချက်လက်စစ်ချက်ကတ်တွေလည်းထုတ်ပေးပါရယ်နော်တဲစုလို့ရင်ညီမလေးနာမည်လေးခေါ်ပေးလိုက်ပါပြီဒီကတော်တော်လာတယ်ဟုတ်တယ်ဒါလေးတော်တော်လာရယ်နော်ဒီမှာပါရှင်ဟုတ်မတတိ။အော်နေ့လည်ရမှာဖြစ်တာတဲ့ Facebook ကဘယ် live မှာလူတီမတက်ဘူး။ဟုတ်တယ်အဲ့လိုဖြစ်တာ။နေ့လည်ရမှာဖြစ်တာ။တမျိုးတမျိုးပြောင်းနေရနော်။ဇူဇူကဇူဇူစိတ်မမှန်ဘူးလေ။သူကဇူဇူ။ဇူဇူကဇူဇူသူ့ကိုအတင်းပြောလို့ဘန်းသွားအောင်မယ်။တမျိုးပြီးတမျိုးလောက်တာ။ဟုတ်တယ်။ဘာလဲမလားပေါ့။ဘာလဲမလားပေါ့။မဟုတ်ဘူးမလား။တရားလေး။အဲ့ကောင်ဘာတော့ပေါ့။ဘာလဲမသိဘူး။ Instagram show တွေပြီးအိမ်အောင်ကြမှာပိုလာလာတယ်အဲ့လိုမှနေစောစောအိမ်အောင်ပြူပါဟုတ်လားဟဲ့နော်ဟုတ်ဘူးဒီမှာဘယ်မှန်းတော့လေအရန်တန်တော့ကိုလည်းရောင်းပေးချင်တာဒါပေမဲ့ view ကမတက်ဘူးဖြစ်နေတာကိုတခါဟုတ်တယ်အဲ့လိုဘယ်လိုလုပ်မလဲလာခဲ့နောက်ဆိုမဆီဘူးနောက်မဆီလာခဲ့အဲ့လိုမပြောအောင်သေးတဲ့ထွက်တယ်မဟုတ်ဆုံးတော့အဲ့တော့အလွန်နဲ့လဆိုင်နေတယ်ချစ်တို့မပြောတော့မပြောတော့ဘူးနော်အလိုပြောတယ်ဒီတော့တော့တက်တယ်ဒီမှာဟုတ်ဟိုတခါလဲအဲ့တော့ share ကများတိသွားတာများသွားပြီဆိုရင်လဲတော့ share ကများနဲ့တိသွားနောက်တော့ပြောတော့လဲဟိုတခါကြောက်လဲခုနကပြောတယ်လို့ multi ရကဟိုကလုတ်ချင်တယ်လုတ်နေဟုတ်တယ်9နိုင်လောက်ကမှဖြစ်တာဟုတ်တယ်အဲ့လိုဖြစ်တော့အဲ့မှာဘဒူးကမှမတက်တော့ဘူးပြည့်တယ်အဲ့ဒီတည့်ရတည့်ရမလို့ဟိုတစ်ခေါက်တော့ဆိုအားလုံးလုံးကြာငါနိုင်လောက်ကမှနိုဒီမတက်တော့တာရေဒီယူကလည်းပြော
อ๋อมูลาชิเนี่ยเนาะชิมาชิโกนี่อ๋อโอเคป่ะยีเลมูลายีสวนตุฎาเมมี่สวนตุฎาเมมี่อกั่วชิดั่วนี่ยออีจะไล่ตาญัตนาเลยอ่ะโอเคป่ะครับงาไหนแล้วก็มาโนติมันตัดตัวไปซูซูบายลงนี่เลยเมเปียคอนเซ็ปต์ไปแล้วซูซูลงบายลงเนี่ยเลยคุณยายนี่ดิมาลุกๆออกมาเลยซูซูลงมันน้อมเนี่ยเนาะซูซูเอาไม่เปล่ามันซูซูสุเบยขอให้มีแล้วเออนาลิลิชเสียเลยอืมตัวจีไอเลยจูบาป่าจูบาป่า55เตถ้าเลยส่ง55ให้เทนี่ยอเว้ยตัวจูอ๋อจูจูไม่บ่าวเนาะเออรอดิอ่ะจําไม่รู้มันที่ดีมาดีมาตัดท่าเราอ่ะมาล็อกเก็ตจีบะเนาะอ่ะสุจูไม่บ่าวมะม่าไว้ด่าเลยจูเลยอ่ะด่าเลยอ่ะบลา88กู85เนี่ยไปท่าอ่ะเนาะ58กู85เนี่ยไปท่าอะไรดีมาอะไรก็ 0.85 ซอအကောင်လုံးက 0.85 ချန်တယ်ဟုတ်အလဲစင်ရ 0.5 အလဲစင်ရတော့ 0.4 ဘေးရပြန်လို့ဘေးစင်ရ 0.8 အလဲစင်ရ 0.5 0.4 0.4 ဟောက်ကဲ့အော်လေဘင်းကကျိုးလေးရအဲမမမမဝင်းရွှေလေဘင်းကကျိုးလေးရလေ83သိန်းကို85သိန်းနဲ့ယူမမဒါလေးက88ကို85လေးနဲ့เนาะอีสตาร์เจ๊บาเลยเนาะคอมเมนต์เนี่ยแหละไม่ตุยอูมะมะเยอ้าหลองเลยไอ้เหล่าမျိုးนี่ผิดนี่พี่เปลี่ยนตัดพี่ทีนะเนาะเปลี่ยนตัดบาพี่ตัดเลยฮะล่ะไม่ปองเนาะกุญญีไปจ๋าบางงูมันเนาะงูมันเนาะตะเกเปียวด่างูงูเนี่ยกูซุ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 เลียวเปียวไล่ลูซุซุเลียจ้าทัวไปတော့มาเปลี่ยนပြီးတော့มาชี้ชี้နေတာมาซุซุใส่ซูว่าละไม่ดีเนาะโนดีเลตัดไปบาลูกซุซุเยลูกလူမရှိတော့လေကိုကလည်းဘာဘလို့ပြလို့ပြအောင်မသိဘူးအဲ့လိုပြန်အခုလူနည်းနည်းလေးများရဲ့ဆိုင်ကြလို့ရှိရင်ပြတို့ဒါလေးတစ်ခုပြမယ်ဒါလေး18သိန်းနဲ့ယူ24သိန်းကို18သိန်းနဲ့ပေးထားတာဒါလေးကလေစိန်လဲလုံးဝဖွေးတက်ပြီးတော့20စီးနဲ့18သိန်းနဲ့ယူပါ18သိန်းနဲ့ယူပါနောက်တစ်ချိန်မရပါဘူးဒါလေးဒီ live တဲမှာပဲရမှာပါ20စီးနဲ့စိန်လုံးဝဖွေးတက်ပြီးတော့မှ20စီးနဲ့ပါနော်ဒါလေးကစိတ်လုံးစီက20စီးလေးနဲ့ပါ24သိန်းကို18သိန်းနဲ့ယူပါရှင်24သိန်းကို18သိန်းနဲ့သာယူပါရှင်24သိန်းကို18သိန်းနဲ့သာယူပါဒီလိုရွှေထူထူလေးနဲ့ဇူဇူကိုလည်းထမင်းခွတ်ကြွေးလိုက်ပါမမနော်အစတာမငုံနဲ့မမတိတ်တိတ်တယ်ပန်းကြီးကแชร์ပေးအောင်အဲ့ဒါဆိုရင်အများကြီး group တွေแชร์ပေးထားတယ်တဲ့ကျေးဇူးအများကြီးတင်ပါတယ်တဲဆွလို့ရင်ညီမလေးแชร์ထားလေးပေါ်တယ်နော်ဒါလေး18သိန်းနဲ့သာယူပါရှင်နော်ဒါလေး18သိန်းနဲ့သာယူပါတယောက်ဒါလေးယူပါတကယ်အရန်တန်လို့3ချိန်မြောက်ချစ်ခွင့်ပန်ရင်းနဲ့ဆက်စုရှင်ဒါလေးလေ24သိန်းကို18သိန်းနဲ့သာယူပါရှင်ဟုတ်ပြီဟာမတော်လို့လည်းမရတော့ပုံသွားပြီဒါလေး24ကို18သိန်းနဲ့သာယူပါဟမ်ဟုတ်ပါပြီဟမ်တကယ်အရန်တန်တော့ဒါလေးက24သိန်းကို18သိန်းနဲ့သာယူပါဒီနေ့ live မှာပဲရမှာပါနော်ဒါရွှေပွင့်ရဲ့တကယ် special live စီဖြစ်ပါတယ်အရန်ကို shop ပေးဖို့ယူရချမ်းနဲ့ဟိုမှာ shop ပေးရပါရှင်စင်ကာပူကိုပို့ပါအော်စင်ကာပူပို့ပေးပါတယ်ညီမလေးဟာစင်ကာပူလည်းပို့ပေးပါတယ်ဇူဇူကလည်းဘာဟာချိုးကြီးပြုတ်ပြီးတော့ပြန်မတက်လို့ပြင်မယ်ပို့ပေးတယ်ညီမလေးစင်ကာပူပို့ပေးတယ်နော်ပြီးတော့လေမမတို့ဓာတ်ရီအကုန်လုံးကိုလေအဲစိတ်စစ်ချက်တွေနော် left စစ်ချက်ကတ်တွေထည့်ပေးတယ်နော်အနောက်ကမောင်လေးလာရတဲ့ရုပ်စင်လို့ရတယ်ဟုတ်ပါတယ်မောင်လေးမောင်လေးပါမောင်လေးလာတော့အဲအခုတော့မန်လေးနည်းနည်းတက်လာပြီတက်လာပြီခွန်ကြီးပေးချက်ပါအောင်ရှင်စင်ကာပူပို့ပေးတယ်နော်ညီမလေးစင်ကာပူပို့ပေးပါရဲ့ဒါလေး18သိန်းနဲ့တာယူပါ24ကို18ပုံမှန်လို့ဆိုဘယ်လိုမှမလို့ shop ပေးလို့မရဘူးဒီနေ့ live မှာတော့တကယ်အရန်တန်နဲ့စိန်ရအလုံး20စီးနဲ့20စီးနဲ့မမစောစောတော့ဆက်ဆုံးမှာပြလိုက်တော့တွေးလိုက်လားမသိဘူးပြီးတော့လေစိတ်ထဲကလေလုံးဝဖွေးတန့်နေရပဲလုံးဝဖွေးတန့်နေကြီးပဲเนาะတကယ်တန်တာလေးတွေအဲချစ်တော်နှစ်ယောက်ကိုတည်းညာအိမ်မက်တောင်မက်တယ်တဲ့ချစ်လို့တယ်ဒေါ်ရီဘိုးကကျေးဇူးများကြီးတင်ပါတယ်မမကြီးကျေးဇူးများကြီးတင်ပါတယ်ရှင်ညီမလေး Kim ဘယ်သူလဲမသိဘူး KIM KIM T ထင်တယ်ညီမလေး
ဒါလေးတော့ဒါလေး session နဲ့တာယူပါရှင်ဒါလေး session နဲ့တာယူပါ session နဲ့တာယူပါရှင်ကဲဒါလေးလည်းစက်သက်သိန်းကို9သိန်းခွဲလေးနဲ့ဒါလေးလည်းစက်သက်သိန်းကို9သိန်းခွဲလေးနဲ့ပါကဲဒီထဲဟာလေးဆိုရင်အကုန်တန်တန်လေးတွေကြီးပဲเนาะတန်တန်လေးတွေကြီးပဲဒါလေးဆိုရင်လည်းစက်သက်သိန်းကို9သိန်းခွဲလေးနဲ့ယူပါ2ယောက်ရပါမယ်ဒါလေးဆိုရင်2ခုရှိတယ်2ယောက်ရမယ်စက်သက်သိန်းကို9သိန်းခွဲလေးနဲ့ယူပါဒါဆိုရင်18သိန်းကို16သိန်းနဲ့ပေးထားတယ်เนาะဒါလေးဆိုရင်39သိန်းကိုဆော့ဆော့35နဲ့ပေးထားတယ်เนาะအနောက်ကမောင်လေးပါမောင်လေးပါเนาะဒီဟာလေးဆိုလို့ရှိရင်39ကို35နဲ့ယူပါရှင်ဘယ်လိုငတ်ပေးပါ့တဲ့ဟုတ်လားဘယ်လိုလုပ်ရလဲမသိเนาะဒါလေးဆိုရင်39ကို35နဲ့ဒါယူပါရှင်နှစ်ခါပြန်များတဲ့ဈေးလေးတွေပါတဲ့ကျေးဇူးများတင်ပါတယ်ကျေးဇူးများအေးဒီဟာလေးဒါလေးလောက်လိုက်တာဒါလေးလောက်လိုက်တာဒါ18သိန်းခွဲဒါလေး18သိန်းခွဲညီမလေးဒါလေးဆိုပျော်အောင်မလား18သိန်းခွဲလေးဒါနဲ့ရွှေလေးရှော့လို့မရဘူးအာဒါကတော့လုံးဝရှော့လို့မရဘူး18သိန်းခွဲလေးအရင်ရွှေစည်းသားမကြည့်ကဲဒီဟာလေးကတော်တော်လှလိုက်တာဟုတ်ကဲ့လားနော်18သိန်းဒါလေးဆိုရင်18သိန်းခွဲဒါလေးကြိုက်တုံးရှင်အော်ဒါဒီရားလေး36ကို30နဲ့ပေးထားတာ6သိန်းတောင်ရှော့ပေးထားတယ်ဒါလေးဆိုရင်36ကို30နဲ့ပေးထားတာနင်းငယ်ညီမလေးမင်္ဂလာပါရှင်36ကို30နဲ့ပေးထားတာဒါလေး36ကို30ဒါလေးကဒါလေးကြိုက်တယ်ဆို18သိန်းခွဲနဲ့ပေးလိုက်မယ်ဒါ19သိန်းဖြစ်နေပြီအခုအဲကဲဒါလေးကလေအခုရွှေဒါကလုံးဝရွှေသားတီးတန့်ကြီးပဲပေါ့နော်အဲ့တော့အခုဈေးနဲ့တက်မယ်ဆိုလို့ရှိရင်ဒါလေးကဒါလေးဆိုရင်18သိန်း9000 19သိန်းဖြစ်နေပြီအဲ့တော့အခုဒီ live မှာယူမယ်ဆိုရင်18သိန်းခွဲနဲ့ပဲဒါအရောအတွက်2ပဲကိုတပဲပဲယူထားပြီးတော့မှာပေါ့နော်ဒါမျိုးတို့ရောင်းပေးတာဒါလေးဆိုရင်18သိန်းခွဲနဲ့သာယူပါဒါလေး18ခွဲနဲ့သာယူပါရှင်ဒါလေးပြပြပါအော်လက်စွပ်လေးတွေအဲ့ comment မတွေ့ဘူးတော့ဘယ်နှမှာတော့အမောက်ရောင်းအေးမတွေ့ရဘူးအဲ့တလူတွေဖြစ်နေတာဟုတ်တယ်မတွေ့ရဘူးအဲ့တလူဖြစ်နေတာထောက်ပြီးတော့မှပြန်ဝင်ကြည့်မှတွေ့အော်ဤကျော့အဲဤကျော့တွေ့ပြီဤကျော့အဲ့တော့ဒါလေးဆိုရင်19သိန်းခွဲဒါလေးဆိုရင်19သိန်းခွဲလေးဒါလေး19သိန်းခွဲ19သိန်းခွဲဒါလေးလှလိုက်တာတန်းလေးတွေဒါလေးတွေလှလိုက်တာဒါလေးကတော့54ရောင်ဒါလေးကတော့54သူကလေးစိတ်လုံးစည်းလက်ကြီးတယ်စိတ်နဲ့လည်းလုံးဝဖွေးသန့်နေတော့ဒါလေး54ကျေးဇူးပါဗျာမမောအဲဒါလေးလှလိုက်တာဒီလေးလှလိုက်တာဒါလေးဆိုလိုက်တာဒါလေးဆိုရင်25ဒါလေးဆို25ဒါလေးဆို22သိန်းခွဲနဲ့ယူပါ25ကို22သိန်းခွဲနဲ့ယူပါ25ကို22သိန်းခွဲနဲ့ယူပါဒါလေးလှလိုက်တာကဲပြီးရင်ဒါလေးဆိုရင်25ဒါလေးလည်း25ဒါလေးလည်း25ပဲဒါလေးလည်း25 22သိန်းခွဲအဲ့တော့ဒါကြိုက်တာယူ22သိန်းခွဲဒီနှစ်ခုကြိုက်တာယူ22သိန်းခွဲပါပြီးရင်အခြေလေးတွေရှိမယ်အခြေလေးကတော့ဒီမှာ29သိန်းဒါလေးဆိုရင်26သိန်း29သိန်း26သိန်းအခြေလေးလည်းရှိတယ်နော်အခြေလေးလည်းရှိပါတယ်ဒီပုံလေးစမ်းလိုက်တာဒီရာလေး32ဒါလေးပုံစမ်းလေး32ပါကိုစမ်းရတယ်တမိနဲ့နေပြီးတော့ပုံနှုတ်လာရင်တော့တီဗီကတီဗီကပြောတီဗီတမိကစိတ်ချမ်းသာအောင်ထားတယ်လေတီဗီရဲ့ဒါလေးဆိုရင်32ဒီမှာဒါလေးဆိုရင်32သိန်းလေးဒါလေးတော်တော်လှတာပဲဒါလေးတော်တော်လှတာဒါဆိုရင်မလောက်လေဒါလေးလည်း32ဒါလေးဆိုရင်လည်း32ပါဘိုင်းလေးကလေးနည်းနည်းလေးတက်သွားလိုက်ဖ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 က်ပြန်ကျလာလိုက်နည်းနည်းလေးတက်သွားလိုက်ပြန်ကျလာလိုက်အဲ့လိုဖြစ်နေ32ဆိုရင်29ဒါဆိုရင်29သိန်းဒါရွှေထူပဲเนาะဒါလေး29နဲ့သာယူပါရှင်ဒါလေး29နဲ့သာယူပါရှင်ဒီမှာသိန်းသိန်းရေကျေးဇူးများရေးတင်ပါတယ်ရှင်အဲ့မိသားလူလေးတွေလည်းပျောက်သွားတယ်အဲ့လိုသူတို့လဲလေဒီခါကျရင် Facebook ကသူတို့ skip လိုက်တယ်လို့လေသူတို့ကထွက်တာမဟုတ်ကြည့်နေနေသူတို့အဲ့ဒီကထွက်တယ်လို့မျိုးဖြစ်သွားတာဟုတ်အဲ့ဒါလို့
မျိုးမျိုးလုံးနဲ့မျိုးစုံချိုးခေါ့မျိုးစုံချိုးခေါ့ဘုရားကောင်းလိုက်တယ်ဟုတ်ဟုတ်တနည်းဆိုလဲအမဆိုလဲရင်ကောင်းဟုတ်တနည်းတတိယနဲ့တတိယလည်းမတူပြန်ဘူးဟုတ်ပါအိမ်မလွတ်တာတော့မတူဘူးအိမ်မလွတ်တာတော့မဟုတ်ဘူးအပြင်မှာပဲအပြင်မှာလွတ်တာအိမ်မလွတ်တာတူပဲပေါ့အိမ်မှာတော့အိမ်မှာလည်းများလားအိမ်မှာတော့ကောင်းတယ်နော်အိမ်မှာကောင်းတယ်ဒီမှာတော့နန်းချောစုကျော်ကျေးဇူးများတင်ပါတယ်ရှင်တူတူရေကျေးဇူးများတင်ပါတယ်အမြဲတမ်းချစ်ပေးတာကျေးဇူးများတင်ပါတယ်ရှင်ဒါလေး22သိန်းခွဲလေးနဲ့25ကို22ခွဲလေးနဲ့ဒါလေးတော်တော်လာတယ်ဒါလေး22သိန်းခွဲ25ကို22ခွဲလေးနဲ့ဒါလေးတော်တော်လာပါတယ်ဒီမှာရှင်ဘာမှမတတ်တော့ဘာမှလုပ်မရဘူးဒီလိုမျိုးဖြစ်နေလောက်ကြမလဲ။ဘာလောက်ကြမလဲ။မန်းနေကိုမတက်တာသိလား။မန်းနေကိုမတက်တာ။ဖြည်းတရာကျော်မရှိဘူး။90တဲ့။အေးချက်ချင်းကြာတော့တွေ့လား။ဟဲ့52တဲ့ဟောမကြီး။52တဲ့။လုံးဝသူ90နေတကူကို0ဖြစ်သွားပြီ။တကူဖြစ်နေ။ဘာလဲမော။တကူ။မော။အဲ့ဆိုဟိုက Facebook ကဖြစ်တာပြင်မယ်။တကူ။ဟမ်။ဟုတ်ဘူးဒီမှာ0ဖြစ်နေပြီ။ဟုတ်ဆင်းသွား0။ဒီမှာ0ဖြစ်နေပြီသမီး။မောင်မောင်ဟိုကလေ Facebook ကဖြစ်တာဖြစ်လိမ့်မယ်မဟုတ်ဘဲနဲ့ဒီတိုင်းကြီးကတော့တယောက်မှမရှိဘဲနဲ့ကတော့မဖြစ်နိုင်ဘူးလေမဟုတ်ဘူးတမိလာကြည့်လာဒီမှာကြည့်လာကြည့်ဒီမှာဒီ Facebook ကြည့်တဲ့လူတွေမပေါ်တော့ဘူးဒီမှာမပေါ်တော့ဘူးမာရှိမှာဟာလေမာရှိမှာမပေါ်တော့ဘူးဘာလို့စမ်းနေမှာပေါ့မပေါ်တော့တမီးကဒီမှာမပေါ်တော့ဘူး300ကျော်ပြတယ်ဟုတ်လားဟုတ်လားအေးဒီမှာဒီဘက်မှာကြာတော့မှ300ကျော်လားတမီးပုံရိုက်ထားကြည့်လိုက်ဒီမှာကြည့်ဒီမှာတွေ့လား0ပဲပြတယ်အေးဒီမှာ300ကျော်ဖြစ်တာမပြအောင်နော်သူစမ်းဒီမှာလည်း0ပဲ iPhone ကဖြစ်တာဟုတ်လားအဲကြောင့်ဘာဖြစ်နေလဲဟုတ်လားတမီးကဘာလဲဒီလေ iPhone နဲ့ဖြစ်တယ်ဆိုတော့လူကြီးမပြောတော့ဟုတ်အီကျော်လိုင်းမကောင်းနေတာပါအမရေးတယ်ကြီးမရဖြစ်နေတာဟုတ်ပါညီမလေးရဲ့မိဘမှာလည်းမတက်ဘူးလေခင်စုစင်ရလေအလားအခုဒီမှာလေ0ပဲရှိတယ်တော့0ပဲရှိတယ်ဘယ်လိုလဲမသိဘူးဒီနေ့ကဟာအမေရတဲ့ချက်ရတဲ့ချက်တဲ့မင်္ဂလာပါသမီးရေရွှေဖြူဒီမှာလေတုံညပဲပေါ်နေတာတုံညပဲပေါ်နေတယ်ခဏလေးမှပြကြည့်လိုက်မယ်နော်သမီးအလိုရင်ဖြစ်တာလေဟုတ်တယ်မပေါ်ပေါ်ကုန်းမပေါ်တော့ပေါ်ကုန်းမပေါ်တော့တုံညတော့မပေါ်တော့ဟဲ့လားဟဲ့လားဒါပေမဲ့အခုဒီမှာကြတော့လေမတွေ့ရဘူး iPhone နေဖြစ်လားမသိဘူးတဲ့မမားတဲ့မိဘမှလည်းမရဘူးတဲ့ iPhone နေဟုတ်တယ် iPhone နေမှာဖြစ်တာလားမသိဘူး iPhone နဲ့စုစုနဲ့ရင်ဖြစ်တာဆိုအဲ့ဒါ iPhone နဲ့စုစုနဲ့ရင်ဖြစ်တာဘာအဲ့ဆိုမင်းကို Samsung ဖြစ်ရတယ်ငွေပေးတော့ဟိုတနေ့ရပဲဟိုတနေ့ရပဲသုံးလိုက်ပြန်ရောင်းလိုက်အဲ့လိုမျိုးဖြစ်နေဟုတ်ကဲ့အပြင်ပုံမှန်လည်းမပေါ်လားမပေါ်ဘူးလားဟဲ့လား iPhone ပေါ့ iPhone မှာ0ဟဲ့လားအော်ဒီမှာကျတော့ဘာမှမမြင်ရဘာလို့လဲ iPhone နဲ့တစ်ချက်ချင်းချင်းဟဲ့လား iPhone နဲ့မားစီကိုပြောပါ iPhone ကိုတစ်ချက်ချင်းမပေါ်တော့လေ iPhone ကပေါ်တယ် iPhone ပေါ်တယ်ဒီမှာ400တက်တယ်ကျော်တယ်ဒီမှာ400ဟုတ်တယ်မမရဲ့ဟုတ်တယ်ဒီလိုတမကြီးဒီအခုမာမာဒီမာဒီမာဘယ်လိုလုပ်ပြမလဲတမကြီးဟိုလိုင်းအငင်းကြီးဆင်ပြီးဆိုလုံးတက်လိုက်ချက်21ကနေလုံးဝပြတ်တော့ပါဟုတ်ကဲ့အမဟိုဘာတွေမရတော့လားဆင်ပြီးဆိုလုံးတက်လိုက်ချက်21ကနေလုံးဝပြတ်တော့ပါဒီဖူကတ်ကလည်းလိုင်းကောင်းနေမတ်တက်တယ်406တက်ဟုတ်တယ်မှန်တယ်ဒီမာတမကြီးဘယ်လိုဒီမာဒီမာတွေ့လား0ဒီမှာနံပါတ်0ကြီးပဲပြဘာမှမပေါ်ဘူးမ0ကြီးပဲပြလေးရကျော်နေပြီရေးရငိုချင်လာပြီနော်ချီရဝင်းရွှေချင်းစီငိုချင်လာပြီနော်တကယ်ဒီနေ့ဘာမှလည်းမတက်ဘာမှလည်းဥစားမဖြစ်အဲ့ဒါဆက်စင်410ကြီးပဲချင်းစီပါဗျာဒီမှာမတွေ့ရငုံနဲ့အဲ့မှာပြောပြောပြီးတော့မှမန့်နေရတော့တက်သေးတယ်ဒီမှာဘာမှမလည်းမတွေ့တော့ဘာမှမန့်ဘာမှလည်းဘာမှမတက်တော့မန့်မတွေ့တော့ဘယ်လိုလုပ်ဒီမှာ
ဝင်းစန္ဒဝင်းစန္ဒအားတဲ့မင်းတွေ့လားငါစီမမားမတက်ဘူးဘောကဟာကိုကြည့်လိုက်မယ်အဲ့ဒီဘောကမနာချစ်ချစ်ချစ်ဘောဘူးဘောဘူးဟာဘောဘူးရကိုရှိတော့ရှိမှလေဟုတ်လား Android ဒီမှာပဲဗျာမင်္ဂလာကိုကိုဟာလေ iPhone မှာပဲဟာလာ Okay လို့တင်435ဖြစ်နေပြီတဲ့ Okay ပါမီးရပြက်နေတယ်တဲ့ကြည်ပြောင်းဝင်းရွှေမီးပြက်နေလို့အဓိကဟာလာမီးကပြက်နေတယ်အဲ435ပါတဲ့ဟာလာဒီမှာလေး435တဲ့ဒီမှာအခုမှမပေါ်ဘူးမတွေ့ဘူးမမာတယ် Cherry Cherry ရောပဲcherry cherry လည်း view မတွေ့ဘူးလေဟုတ်တယ် view ကမတွေ့ရဘူးမတွေ့ရဘူး view ကဖြစ်နေတာပေါ့နော် view ကမတွေ့ရဘူး cherry cherry ပြောင်းနေတာ view မပေါ်တော့ဟုတ်တယ်မလားသမီးစီမလည်းမပေါ်တော့သမီးရောမပေါ်တော့မပေါ်တော့ပြန်သမီးစီမလည်းမပေါ်တော့ဟုတ်တယ်အားလည်းဒီမှာလည်းမပေါ်တော့ဘူးဒီမှာဘာမှမပေါ်ဘူးမပေါ်ဘူးမန်တော့တက်လာတယ်မန်တော့ဘေးကကိုရှိသွားပြီတဲ့ဖွဖွေးတဲ့ကျေးဇူးပါကျေးဇူးများကျင်ပါတယ်တနေ့ကုန်မီးပြတ်နေတယ်တဲ့ဟုတ်ကဲ့ပြူကမတွေ့တော့ဟုတ်ကဲ့ပြူကမတွေ့တော့ဟုတ်ပါရဲ့ဗျာဟုတ်ပါတယ်ဗျာဒီမှာဆိုရင်3000ကိုဖြစ်သွားပြီဗျူရေးတဲ့ခေါ်ပေးအောင်ဗျူကိုဖုန်းဆက်ပြီးတော့ပြန်လိုက်ခဲ့ဦးလိုက်အခုကမင်္ဂလာပါမိန်မြတ်နိုးလိုက်တတ်တယ်ပဲမပြင်းရဘူးမပြင်းဘူးဗျာဗျူရေးလားအာပြူပြူဆိုကျေးဇူးများကျင်ပါတယ်ရှင်ငိုမာဗျာလေဟုတ်တယ်လို့ငိုချင်လာပြီလို့ငိုချင်လာပြီလို့406နဲ့ရက်နေတယ်တီဖြူဟုတ်လားသမီးစီမှာ0ပဲပေါ်တယ်တီဖြူရဲ့သမီးစီမှာဘာမှကိုမပေါ်ဘူးချယ်ရီချယ်ရီကကြတော့မီးမပြတ်ဘူးတဲ့မီးမပြတ်ရင် view မမြင်ရဘူးတဲ့အော်မမနာငကလေးရခြင်းနဲ့ယူပါမီးရေ360နဲ့ယူပါရှင်ဒါလေးက68သိန်းကို60နဲ့ပေးထားတာပါမီးရေတဲ့ချစ်တယ်တော့မြညွရေးတယ်အေးမြတ်သက်ခိုင်ဈေးကိုဘယ်လိုရောင်းအောင်မလဲမေးပေးရော0ဆိုတော့ဘယ်လိုရောင်းအောင်အဲ့လေဘာမှလည်းမမြင်ရဘဲနဲ့အခုဒီမှာပျောက်သွားပြီဒီမှာလည်းပျောက်သွားပြီကိုစိမ့်နဲ့မညစိမ့်လေးမဆိမ့်လေးမြညွလေးဘုံမင်းမြကျေးဇူးပါရှင်တော်ထွထွမောကျေးဇူးပါညွလေးဒီမှာလေးကျေးဇူးပါရှင်မပြူဟာတွေကမတက်ဘူးဖြစ်နေတာအိုင်မန့်လေးတွေတော့တက်ပါရဲ့စင်လေးကြည်ပြဝင်းရွှေမင်္ဂလာပါဒီမာလေးဒီမာလေးမြတ်သူကြီးအများကြီးရောင်းကြပါစေကျေးဇူးပါမြတ်သူကြီးရောင်းကောင်းပါစေညီမာလေးဆန်းဆန်းဝင်ဟုတ်ကဲ့ပါဗျဟမ်ဟုတ်ဘူးညီမာလေးနေရင်နိုင်နေရင်နိုင်ညလို့တာလေးချုံဟုတ်တယ်လို့ခုကငကလေးရခြင်းနဲ့မမားတဲ့ဖြူဖြူပါအော်ခုနငကလေးဆိုတာ18သိန်းလေးကိုပြောရလားညီမာလေးဟုတ်လား68သိန်းလေးပြောရလားဒါလေးပြောရလား ఓ နားကနကနားနကလေးကကြတော့68သိန်းကိုမမတို့60အတိနဲ့ပေးထားတာ68သိန်းကို60အတိလေးနဲ့ပေးထားတာပါရှင်နော်60အတိနဲ့ပေးထားတာ哦變得了叮叮嘿對要的完了哎呀不猜沒騙嘛好嘛完了變妙妙祖爺咧တယောက်တည်းတယောက်ကြည့်နေဘယ်ကြည့်နေရတော့အဲ့တယောက်ကဆိုင်ဆိုင်ဆိုင်ကြည့်နေတာတယောက်တည်းကျူပါညီမလေးကဲဘလူတွေအော်ဖနန်းနေနော်နော်မေဝင်းကျေးဇူးပါဗျာအပြင်းမာတဲ့အခုတည်းပူချောတဲ့ကျေးဇူးပါဗျာ404ကျော်နဲ့ရက်နေတာဒီမှာတယောက်ပဲမြင်ရတယ်ကျေးဇူးပါဗျာဒီမှာဆိုရင်အိုင်ဖုန်းကတယောက်ပဲဖြစ်နေတယ်ဟဲ့လားကိုကိုစီမှာတယောက်ပါတယောက်တယောက်ပျက်လာအောင်တယောက်ဒီမှာတယောက်တယ်ဘယ်လိုမှတယောက်တယ်ဒီမှာတယောက်တယ်တယောက်တယ်တယောက်တယ်ဒီစမ်းစမ်းဒူတော့မလားကိုဆိုင်အဲ့ဒီကစန္ဒပါဟုတ်ကဲ့ပါဗျာဒီကကြည်ပြဝင်းရှိမင်းလာပါရှဲကပေါ်လိုက်မပေါ်လိုက်နဲ့ဟုတ်ကဲ့ဗျဟုတ်တယ်မဟုတ်ဘူးဟောဒီမှာအခု435ဖြစ်နေပြီတဲ့ဟုတ်ကဲ့ပါဗျာ public နဲ့ share ထားပေးပါတယ်မဟုတ်ဘူးအကောင်ကပြန်ပြောမှသိရတယ်အဲ့လိုဖြစ်နေကိုကမမြင်ရတော့နော်ဒီတော့မန်နူဒီဟာလေးကလေဘီယာဘူဂါရီဂျိုးစီလေးကကြတော့88သိန်းကို85သိန်းနဲ့เนาะ88သိန်းကို85သိန်းနဲ့ပါအဝေမယ်လေးတို့ရင်လည်းပြောပြကြပါဦးကို့မှာဘာမှမမြင်မကန်းနဲ့ရောင်းနေရတယ်လို့ပဲအဲ့လိုမျိုးချစ်တယ်เนาะရှော့ပေးရမယ်เนาะအော်ရှော့ပေးပါပေါ့ရှော့ပေးပါမယ်ရှင်ရှော့ပေးပါမယ်ရှင်အခုလည်းတော်တော်ရှော့ပေးထားပါတယ်ဒါလေးဆို88ကို85နဲ့ပေးထားပါလေ89ပါဟုတ်ကဲ့ပါဗျာကျေးဇူးပါ
လိုက်ပြန်ချပြီးပြန်တက်ချင်တော့အာဒီဒီမလွယ်နိုင်ဘူးသမီးတို့အဲ့လိုမျိုးနဲ့၃ခေါက်ရှိပြီဒါ၃ချိန်များဖြစ်သွားပြီမမကြီးကြည့်နေပါတယ်တဲ့ဟုတ်ကဲ့ပါဗျာကျေးဇူးပါဗျာမမလေးအခုဒီမှာဆိုရင်တရောက်တယ်ဒီမှာနေမတရောက်တယ်ကြည့်နေတရောက်တယ်ကဲဘယ်လိုလုပ်ရမလဲ Nice me တရောက်တယ်တရောက်ဖြစ်နေတယ်ဘာမရောကျေးဇူးပါညီမလေးပီတီလက်တော့ပဲရှိလားPT PT လက်ကောက်အော် PT လက်ကောက်လေမရှိဘူးမမဒီဟာလေးကြောက်လေစိန်လက်ကောက်လေးပဲရှိတယ်မမစိန်လက်ကောက်လေးဆိုရင်ဒါလေးဆိုရင်လေတော်တော်တန်သွားပြီ54ကိုစောစောဘယ်လောက်နဲ့လဲမသိ54 49နဲ့ပေးထားတာမမဒါလေးဆိုရင်54ကို49နဲ့ပေးထားတာဒါလေးတော်တော်လောက်ပါရဲ့နော်ဒီမှာ54ကိုဒါလေး49နဲ့မင်းတို့ဥမာလေးဘာမှမမြင်ရဘဲနဲ့ရောင်းနေရမမဟေးတတ်တလို့ဖြစ်ဒီနေ့ကတော့ဒီနေ့ကတော့နမ်းမြဒီမှာမပေါ်တော့ဖိုင်ရှင်လေးကိုပြန်ပြောပေးပါရဲ့တစ်စင်းအဲဟာလေးလဲလေဘင်းကဟာလေးကိုပြောရလားမသိဘူး88သိန်းကို85သိန်းနဲ့ပါ88သိန်းကို85သိန်း view ရတဲ့တယောက်ဖြစ်နေရတယ်ဟုတ်တယ်လို့ view ရလို့တယောက်ဖြစ်နေရအခုမှ0ပြန်ဖြစ်သွားတယ်တယောက်တော့မရှိတော့နဂါကတိတ်ကြုံရှိဘူးငါကကမရှိဘူးရွှေသားတော်မလွယ်တော့ဘူးအခုကမရဘူးเนาะတဲစုလင်ဘယ်လိုမှတော်တော်ဆူဆူเนาะတော်တော်ဆူဆူဘာမှမပေါ်တော့တာဟုတ်တယ်တခြားလည်းနေတယ်ဟုတ်တယ်တခြားလည်းမလည်းနည်းနည်းကြီးကြီးလိုက်မှာတော်ဒီမှာ441ယောက်ရှိနေပြီတဲ့ဒီမှာညွာလေးညွာလေးကိုကြည့်ပြဝင်းရွှေရနော်လေးတလေးရရှိနေပြီတဲ့ပြီးအချို့ကကြတော့လေတရားမှမမြင်ရဘူးတဲ့ဒီမှာတဲ့အဲသူတို့ပြောတာဒီမှာကလူတွေကတကယ်တမ်းမှာလည်းမမြင်ရဘူးဂျူးကစမီးတယောက်ပဲရှိတယ်ထင်တာတဲ့လူတန်းဖြစ်တယ်ဟာတဲ့ဒီမှာလူတန်းဖြစ်တယ်လို့ဟုတ်တယ်ဒီမှာပဲမမြင်ရဘူးဗာလေးတွေဖြစ်နေတာပဲမော်မော်မင်္ဂလာပါဗျာမော်မော်မင်္ဂလာပါบอลเนี่ยตุยอูตุยอะไรเดี๋ยวมันเนี่ยฮะล่ะครับก็วิวหาผัดท้าไล่ตาล่ะไม่วันน่ะครับอะกูนี่มาบ้ามาเลยไม่ตัดต่อเลยโอเคบ้ามาเลยไม่ตัดต่อวิวหาริบงผัดไล่ตาทีนี้ချင်းမလိုက်တဲ့ဝင်လိုက်ထွက်လိုက်ကြည့်နေတာတဲ့။အော်ဟုတ်တယ်ဗျူအမမြင်ရမြင်ရတော့။ကိုရီးယားကောင်းကောင်းမြင်နေရတယ်တဲ့။ဟုတ်တယ်နော်။လိုက်နေတော့။မြင်ရပါတယ်။သုံးလမ်း။ဟုတ်တယ်မချစ်ချစ်ဆန်လေးပြပကြည့်နေတာတယောက်မှမမြင်ရဘူးကိုဆိုင်နဲ့။ဟုတ်လား။ဟုတ်။တချို့ကြောင့်လည်းမြင်ရတယ်တိလား။အချို့ကပြန်မထွက်ပဲနဲ့ဟိုဘက်လိုဝင်မြင်ရတာလားသိ။ငင်းငယ်လိုက်ရမကောင်းကိုနဲ့အမိုင်းโอเคไลน์นี้ดีบาร์ดิอ๋ออคูเนี่ยเบลไลฟ์มามาวิวไม่เห็นอ่ะอูเนี่ยอคูบาร์เลยวิวเปี่ยวกุนเนี่ยอคูอ่ะบาร์มัดจิเปี่ยวเว้นชั่วจ้ะ481ยောက်เนี่ยมา481ยောက်เนาะ481ยောက်บาร์อคูมาไอ้ตะชู่โฟนนี่มาเห็นอ่ะชู่โฟนนี่เอราผิดตาผิดมาทีละทีมาจ้ะတော့เลยเอราผิดตาเอราผิดตาผิดมาเบลไลฟ์มาวิวไม่เห็นอ่ะอคูเดี๋ยวมาตะหยอกไว้เห็นอ่ะเด้error ဖြစ်တာ။ဘာဖြစ်နေတာတော့။ဘာဖြစ်နေတာတော့လုံးဝနဲ့ကဘာကြီးအဲစူးစူးမနေစတဲ့တော့မမြင်ရတော့ on ရ။လမ်းမမြင်ရအောင်ဖြစ်နေ။မမြင်ရဘူး။မမြင်ရဘူး။ဘယ်လိုမမြင်ရတော့ပါလဲ။ Okay ။ဘုတခါကလို့စူးစူးလောက်တော့မယ်တဲ့။ဘုတခါမလို့ဘာလို့တာတော့ဘာလို့တာတော့နားလေးဖြစ်လိုက်အဲ့ဟိုတော့ဖတ်တော့ဆိုအကုန်လုံးအမ485တဲ့ဘယ်သူလို့စီမှာဘာမှမမြင်ဘူး0ပဲမြင်နေရဝင်းဆွေရ485ရောက်ပါတဲ့လည်းခါလေးဆောက်လိုက်မြင်ရပါတယ်ဟုတ်ကဲ့ပါတချို့မြင်ရတချို့မမြင်ရအချို့ကြောင့်ဒီနေ့ကတော့ပါတယ်အစားလန်စားလည်းပဲဖြစ်သွားရင်ပြမလေးအချို့ကြောင့်တော့မြင်ရပါတယ်အချို့ကြောင့်တော့မမြင်ရပါဘူးဗျာမမြင်ရဘူးမိုက်ပြောပြောဟုတ်တယ်
တင်ရတယ်တောင်းမှမမြင်ရဘူးတဲ့အစိမ့်လေးနဲ့လှလိုက်တာတဲ့အပရဖြူအဒီကောင်ကလည်းနိုင်နေရဒီတိုင်းပဲဖြစ်နေမယ် channel သိလားဒီရပိုင်းနဲ့ကအမဒီနေ့တနေ့တော့များဖြစ်သွားမှလားမသိဘူးမမကြည့်ပြောင်းဝင်းချူရမြင်နေရတွေ့လားလေ90တက်တမပဲတွေ့ရတယ်မလို့အစမှန်မှန်ဆို0ဖြစ်နေရ0ဖြစ်နေမှာပေါ်ကုန်းမပေါ်တော့တာဒီမှာပေါ်ကုန်းမပေါ်တော့တာဒီပုံစံတိုင်းနဲ့ပဲလိုက်ချရမယ်ဟမ်သူရဲ့ဆက်ဆက်ရညာကြမှာပြောင်းပြောင်းပေးပါကတည်းရလက်ကပြပေးပါ။အော် page back ကလားဟလား။ကတည်းရလက်ကတတိယလေးကဒီမှာရှိတယ်။ဒါလေးဆိုလို့ရှိရင်38 နော်။ဒါလေး38အကဲလို့လေအကဲလို့မတွေ့ရလို့ရှိရင် page ရဲ့ချက်ပေါက်ကိုသာလာခဲ့ပေး။ page ချက်ပေါက်ကနေဖြည့်ပေးမယ်။38က36 36နဲ့သာယူပါ။ဒါလေးက42နဲ့ကိုရှာအတွွှေချင်းပုံများတယ်သူကဒါလေးရကြတော့40နဲ့ယူနော်40 42ကို39နဲ့ဒါလေးက42ကို39နဲ့ယူပါ42ကို39နဲ့တာယူပါရှင်ဒါလေးကကြတော့38ကို36နဲ့တာယူပါပြပေးခဲ့မယ်နော်မြင်သူလေခုဆိုတော့ဘာမှမမြင်ရတော့ဘူးတယောက်မှမတွေ့တော့ဘူးလေဟုတ်တယ်လို့အဲ့ကြောင့်မမတို့ဟိုကလေကြည့်ချင်တာလေးရှိရင်ချက်ဘက်ကိုသာလာခဲ့တော့ချက်ဘက်ကိုလာခဲ့မှပဲရတော့မယ်အဲ့လိုမျိုးဖြစ်နေပြီတမ်မိုအတမ်မိုလေးရှိရယ်တမ်မိုလေးလည်းရှိရယ်တမ်မိုလေးဆိုရင်ဒါလေးဆိုတအားတန်တော့တမ်မိုလေးဒါလေးဆိုရင်မမတို့ဘလာ24ကို22နဲ့ပေးထားတာဒါလေးဆိုရင်24ကို22သိန်းနဲ့ပေးထားတာ24ကို22သိန်းနဲ့ပေးထားတာပါတမ်မိုလေးရွှေချင်းရတယ်6ပွဲကျော်နော်ဒါလေးကရွှေချင်း6ပွဲကျော်ပါဝိုင်းမီမြေပေးမှရတော့မှမြတ်သူဘာမှကိုမတွေ့ရတော့ဘူးအဲ့လိုမျိုးဖြစ်နေတာမဆနာကြီးကျေးဇူးများတင်ပါတယ်ရှင်။ချက်ပေါက်တာလာခဲ့ကြပါနော်။ချက်ပေါက်တာလာခဲ့ကြပါ။အခုကတကယ်ဘလို့မှမတွေ့ရဘူးဖြစ်နေ။ဒီမှာတန်မိုမှဒီလိုပုံစံလေးရှိသေးတယ်။ဒီတိုင်းတန်မိုလေးရှိတယ်။သူဆိုလို့ရှင့်44သိန်း။ဒါလေးဆို44ဈေးဝါရပေါက်သွား။ဟုတ်တယ်။တော်သေးရပါဈေးဝါလေးတော့ပေါက်သွားရလို့။ဟုတ်နေပြီနော်ပြီးလည်းပြီးတော့မရဘူးကြာအကုန်ကြာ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 ပါဒီနေ့ဟိုကဖြစ်တာဆိုတော့เนาะ SS ရပြီးတော့ဒါချက်ပေါက်ကိုဒါလာခဲ့ကြပြီးပါရှင်လာခဲ့ကြပြီးပါရှင်အခုကမတွေ့ဘူးမတွေ့ရလို့ပါဘယ်နေပြီးတော့တန်ဖို့อ่ะဖေ့ချ်တဲ့ဖေ့မှာဘာမှတော့အခုမျိုးစုစမှာဆိုဘာမှန်းမှလည်းမတွေ့ဘူးဘာမှဘာလူမှလည်းမတွေ့ရောမှန်လည်းမတွေ့ဘူးလူလည်းမတွေ့ဘူးအဲ့လိုဖြစ်ရင်ဟုတ်တယ်တော့ဘာမှမတွေ့မဲဝိုင်းမပေါ်တော့ဘူးစူဝိုင်းဒီလိုပြောရရင်အေးဘာလိုင်းရချရတော့မယ်ထင်တယ်ဒီပုံစံတိုင်းဆိုရင်မလုံလုံကြမလို့ပြန်တက်လိုက်လုံလုံကြမလို့ဒါချက်မှတော့အဲ့လိုမလုံရပါနော်ချရင်ပြန်တက်လိုက်ဒီပုံစံတိုင်းအင်းမလို့ဒါဆို3ခါတောင်ရှိပါလေအခုဒီမှာဆိုအမစီမှာဆိုရက်နေရကြားလာပြီမနရက်နေရကြားလာပြီဖြစ်နိုင်မှာအဲ့လိုမျိုးကြားလာပြီမနရက်နေကြားလာပြီအတန်းနေနေတော့ဖြစ်ပါလေဖြစ်နေရက်နေကြားလာတယ်ကြားလာကိုတန်ကိုကြားပြီးစိတ်နဲ့ကြားပါแม่นี่บายัดตัวไปเลยแม่นี่บายัดตัวไปเนนจีนน่ะลูกเปียวเรซูซูซูเว้ยอะลูกแม่นี่เปียวอ่ะเอาลูกเปียวอ่ะนี่เลยไมค์นี่ก็กินยาอ๋อไมค์นี่ก็บูการีอ่ะตะละเลยเป็นน้ำมาเนาะအော်ဘူဂါရီလေးကဆက်ဆုံးတာဒါလေးဆိုရင်30နဲ့38ကို36နဲ့နော်ဒါ38ကို36ဟုတ်ပါဘူး
အေးဒီမှာဒီမှာဒီဟာလေးဒါလေးဆိုရင်3ရှိတယ်ဒါလေးဆိုရင်49ရှိတယ်35ရှိတယ်ဒါလေးဆိုရင်35ဒါလေးဆိုရင်49 35က33ဒါလေးကကြတော့49 49က49ကက49ဟာမမတူဘာမှမမြင်ဘူးဟုတ်တယ်ဘာမှမတူဘူးဘာမှမတွေ့ဘူးနံပါတ်လေးခေါ်ပြီးဘလို့ရောက်မရမလဲစဉ်းစားနေရင်ဟုတ်တော့တော့လိုက်တောက်ချက်အဲ့လိုဖြစ်ဘူးတော့မဟုတ်အမအမလည်းတခါမှဖြစ်ဘူးဟုတ်တယ်ကိုဘာမှမတွေ့ရတော့မ0လေးနဲ့ညင်းနေတာသူက0လေးနဲ့ညင်းနေတယ်အဲ့တော့ကြည့်စင်တာလေးရှင်တော့ချက်ပေါက်ကိုလာခဲ့ပေးပါနော်အဲ့ဒါမှပဲရတော့မယ်ကိုအဲ့လိုမျိုးဖြစ်သွားလို့ပါရှင်ဆွဲချိုးပြောတာပါမတဲ့အော်ဒါလေးကိုပြောတာဒါလေးက88ကို85ဟမ်ပြူပါ85ဟာဟလာမမြင်ရဘူးရှင်ကျွန်မကျွန်မမမြင်ရဘူးရှင်ဘူချင်နေပြီဒါလေးက88ကို85သိလေးနဲ့ပါ88ကို85လေးနဲ့ပါဒီလိုမျိုးဒုက္ခရေရမ်းများနေကြတဲ့ကနေဒီကျိုးလေးကိုဝယ်သွားပါရှင်အမှတ်တရလေးနဲ့ဒါလေးက88ကို85နဲ့ယူပါရှင်မနေ့ကတင်တော့တမီးစီမှာတက်တယ်မားစီမှာလည်းမတက်ဘူးဒီမှာဒါလေးနဲ့ကြည့်လိုက်မယ်ဒါလေးနဲ့ကြည့်လိုက်မယ်ဒါလေးနဲ့ကြည့်လိုက်မယ်ပူပူအဲပူပူညီမလေး88ကို85နဲ့ပါတစ်လုံးမဲ့တွေ့တယ်အဲ့တစ်လုံးမဲ့တွေ့တယ်အမေအဲ့တလုံးနဲ့မှရက်သွားတယ်ဒီမှာငါကြီးလိုက်ရက်သွားလားသူငါ့ကြောက်နေရလားမသိဘူးသူကျမကြောက်နေရလားမသိဘူးကျမကြီးလိုက်တာရက်သွားတယ်သူစားမေးကျေးဇူးများကျမရဲ့ဘယ်တော့မှလည်းရက်သွားတယ်သူကလိုက်ရက်တောင်းတယ်အော်လိုက်မကောင်းပြောလိုက်တာချက်ချင်းလိုက်လို့ပြောမခံဘူးပြောမခံဘူးねてなろぴょれそうがゆんこえびんごやれしぶせぎゅんさいねれるぴょんれあそめじめめとれはまじろうまえまじろうまえりがねまなびせやおでげでげဘာမှမတွေ့ရဘူးဆိုတော့ကဘာမှကိုမတွေ့ရဘူးတင်းမှာပေါ့လားပေါ့ဟုတ်ပါဟုတ်အဲ့ကောင်ကပေါ့ပေါ့ညနေနေ့ကညနေနေ့မှာပေါ့အေးဟောချာပြန်တက်ခြင်းတချာချကြည့်လိုက်မယ်နော်နည်းနည်းဘလိုလေးလဲသိရအောင်လို့အချားလိုက်တွေလည်းပေါ်တော့မပေါ်ဘူးသိပါလားမဟုတ်တယ်ပေါ်တော့မပေါ်ဘူးဟုတ်တယ်ဟိုတချက်တော့ချပြီးတော့ပြင်ကြည့်ကြည့်လိုက်မယ်နော်ရောက်ခမရရောင်းကောင်းပါစေနော်အမလေးကျမသားပုံဝင်ချက်ပေါက်မှာလာတောင်းလို့တောင်းရောက်ခမရခေါ်လို့ခေါ်အဲ့တော့ချကြည့်လိုက်မယ်နော်